ကျွန်တော်အောင်မဲကြောင့်နေတယ်ရှူတင်အစ်ရှူတင်တော့မှာပေါ့နော်ရှူတင်မှာကျွန်တော်တက်ပုတ်ရှာအတိတ်တောင်ငားလာပါတယ်ဒီမှာကျွန်တော်တက်ပုတ်ရှာအတိတ်ပါဟုတ်ဒီလာပါတော့ကြာလိုက်ပြီလာပါဒီကနေ့စမ်းတော့ဟုတ်ကဲ့ကျွန်တော်တော့အလုပ်တည့်ရတိုင်ပါပဲ အော်အဲ့တော့ကျွန်တော်တို့တဲတဲ့ဟိုတဲပေါ့နော်ရှင်မဟာတက်ဖို့ရှာပါကျွန်တော်တဲအခန်းမှာကိမပါဘူးလားအပေါင်းနေကြောင်းလဲလားဟိုဆိုင်တော့လူဆန်ရှင်မဟာဒီမှာအလောတော့သူစတိုင်နေတူပါနော်ဒီမှာငါက No, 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 no